ဘာဖလားရဲ့ရွှေတစိမ့်စုကိုအပျော်သဘောနဲ့ဆွဲပါမယ်ဗျာမင်္ဂလာပါ Digital Drawing အတွက် Illustration by Me Channel ဖြစ်ပါတယ်အခုတလောပုံမဆွဲဖြစ်တာလဲကြာသွားလို့ရိုးရှင်းတဲ့ပုံလေးတစ်ပုံဆွဲပါမယ်အဲ့ဒါကတော့ကမ္ဘာဖလားရဲ့ရွှေတစိမ့်စုကိုပေါ့ပေါ့ပါပါနဲ့လှတဲ့ပုံလေးတစ်ပုံဖြစ်အောင်ဆွဲပါမယ်ဗျာဆွဲတဲ့နေရာမှာသူ့ရဲ့ original ဒီဇိုင်းမှာပါတဲ့ပုံစံအတိုင်းအတိအကျကြီးလိုက်ဆွဲမှာမဟုတ်ဘဲနဲ့ဖောက်နေတခြားစလုံးအထားအတုံလေးတွေကိုကျွန်တော်စိတ်ထဲမှာလှမယ်ထင်တဲ့ပုံစံလေးတွေနဲ့ဆွဲမှာဖြစ်ပါတယ်ဒီပုံကဆွဲတယ်ဆိုတာထက်ကျွန်တော်သုံးနေတဲ့ application ထဲမှာပါတဲ့ tools တွေကိုဘယ်လိုအသုံးချပြီးတော့လုပ်သွားလဲဆိုတာအဓိကကျပါတယ်ဆွဲတာနည်းနည်းပေါ့ဗျာဒီလိုအဝိုင်းနေ၄တောင်တွေကို application မှာပါတဲ့ tools တွေနဲ့အသုံးချတာပိုပြီးတော့များတာဖြစ်ပါတယ်ကြည့်လိုက်ကြပါဦးညာဒီဒီဇိတ်ထဲမှာပါတဲ့ကမ္ဘာဖလားပုံကိုကျွန်တော်တီတီချာချာလဲမလေးလာကျင်တာနဲ့ for short လေးပဲကြီးလို့လှအောင်ဆွဲလိုက်ပါတယ်ဗျာကျွန်တော်ရဲ့ channel အကြောင်းကိုပြောရရင်တော့ကျွန်တော်ရဲ့ channel က illustration နဲ့ပတ်သက်တဲ့ဗီဒီယိုတွေဘုဒ္ဓတာတွေပုံဆွဲပြတဲ့ဗီဒီယိုတွေကိုတင်သွားမှာဖြစ်ပါတယ် Digital Drawing ကိုအခုမှစပြီးတော့လေ့လာမဲ့သူတွေအတွက်လွယ်လွယ်ကူကူနဲ့လေ့လာလို့ရအောင်လို့လေ့ကျင့်ခန်းဗီဒီယိုတွေကိုလည်းတင်ထားပါတယ်ဗျာကျွန်တော်ရဲ့ channel ကို subscribe လုပ်ထားမယ်ဆိုရင်လည်းဒီညာဘက်တောင်ကပုံလေးကိုနှိပ်ပြီးတော့ subscribe လုပ်ထားလို့ရပါတယ်
ဒီရွှေတစိမ့်စုပုံကိုဆွဲလို့ပြီးသွားပြီဆိုရင်တော့ကမ္ဘာဖလားချန်ပီယံဖြစ်တဲ့စပိန်နိုင်ငံရဲ့အလံအယောင်လေးတွေကိုအနောက်မှာလှသွားအောင်ဆွဲလိုက်ပါမယ်ဗျာအဆုံးထိကြည့်ပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်လည်းပုံဆွဲပြတဲ့ဗီဒီယိုတွေလေ့ကျင့်ခန်းဗီဒီယိုတွေနဲ့အတူပြန်တွေ့ပါဦးမယ်ဗျာအားလုံးပဲဘိုင်ဘိုင်